ချစ်တော်ညီကောင်မောင်နှမတို့အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့မှတို့လေ့လာမိကျမ်းပိုက်ကတော့ကပ္ပဦးကျမ်းအခန်းကြီး41အပိုင်ငယ်1ကနေ24အထိပါထိုနောက်နနစ်လွန်သောအခါဖလားတော်ဝန်ထောင်ထက်ကနေထွက်သွားပြီးနနစ်ကြပြီးနောက်ပါဖလားတော်ဝန်ကရောတက်ရဲ့ကြီးစုကိုမိသွားခဲ့တဲ့ထွက်သွားပြီးနောက်ရောတက်သူ့ကိုတောင်းဆိုခဲ့တဲ့ကိစ္စကိုအကုန်မိသွားခဲ့တယ်လူကတင့်ကိုမိပေမဲ့ဘုရားသခင်ကကျွန်တော်တို့မတော့ကိုဘယ်တော့မှမမိပါချစ်တော်ညီကိုမောင်နှမတို့သူများကကျွန်တော်တို့မတော့ကိုဘယ်လိုပဲဆက်ဆံခဲ့ပေမဲ့ကျွန်တော်တို့မတော့ကဘုရားသခင်ကိုအမြဲယုံကြည်ရမှာပါဒီနှစ်နှစ်အတော်အတွင်းမှာရောတက်ကသူများသူ့အပေါ်ကြီးစုကန်းခဲ့ပေမဲ့သူကထောင်ထဲမှာတစ္ဆာရှိရှိနဲ့အမှုတော်ဆောင်နေတယ်ဆိုတာကိုကျွန်မယုံကြည်တယ်ထိုနောက်နှစ်နှစ်လွန်သောအခါဖာရောမင်းတီအိမ်မက်ကိုမြင်မက်တီကရှေ့တစ်ခေါက်ကဖလားတော်ဝန်နဲ့စားတော်ဝန်အိမ်မက်မက်ခဲ့တယ်။ဒီအိမ်မက်ကအရေးကြီးတဲ့အနက်အတိတ်ပဲရှိနေလို့ဖျားတခင်ကဒီအိမ်မက်ကိုအတုံးပြုပြီးရောတက်ကိုကယ်တင်လိုက်တယ်။ဖာရောမင်းတီအိမ်မက်ကိုမြင်မက်တီကမိမိတီမျက်နှာ၌ရက်နေ၏။မျက်နှာဆိုတော့နီလာမြစ်ကိုညွှန်းနေတယ်ဆိုတာကိုကျွန်တော်တို့တို့တည်ပြီးသားပါအစင်းလာ၍ဝတော်နွားခုနှစ်ကောင်တုတ်တီမြစ်ထဲကထွက်၍ခုနှစ်ကပြည်ပြည့်စုံတဲ့ကနန်းပါဒီနွားခုနှစ်ကောင်ကမြစ်နားမှာပေါတော်မြက်ပင်ကိုစားလျက်နေကြ၏ဒီမြင်ကွင်းကအရန်ကောင်းတဲ့မြင်ကွင်းတစ်ခုဖြစ်နေတယ်လို့မြင်ရတယ်အပိုင်ငယ်တုံးထွန်းနွားတုံနောက်မှအစင်းမလပိန်တော်နွားခုနှစ်ကောင်တုတ်တီမြစ်ထဲကထွက်၍အရင်နွားတုံအနား၌ကမ်းပေါ်မှရက်နေကြ၏နီလာမြစ်ကအေဂုတ်တုပီရဲ့ဝဖြိုးချင်းနှင့်နွမ်းပါချင်းကိုဆုံးဖြတ်တဲ့မြစ်ဖြစ်တဲ့ဒါကြောင့်တီမြစ်ထဲကနေအစင်းလာပြီးဝဖြိုးတော်နွားခုနှစ်ကောင်တက်လာပြီးမြက်စားနေတယ်ဒါပေမဲ့ထပ်ပြီးတော့အစင်းမလပဲပိန်တော်နွားခုနှစ်ကောင်လည်းတက်လာသေးတယ်။အပိုင်ငယ်လေးအစင်းမလပိန်တော်နွားတုတ်တီအစင်းလာ၍ဝတော်နွားခုနှစ်ကောင်တုတ်ကိုကြိုက်စားကြ၏။ဒီမြင်ကွင်းကအရန်ကြောက်ဖို့ကောင်းတယ်။ပြီးတော့ဖာရောမင်းလည်းနိုးလေ၏။နိုးလာပြီးနောက်တဖန်အိတ်ပြန်၍အိတ်မက်ကိုမြင်မက်ပြန်တီကအလုံးကြီး၍ကောင်းတော်စပါးခုနှစ်နံတုတ်တီစပါးတပင်တီး၌ဖြစ်ကြ၏ထိုနောက်မှအလုံးတေး၍အရှိလေဖြင့်ပြတ်တော်စပါးခုနှစ်နံတုတ်တီပေါက်ကြ၏အရှိဖက်မှတိုက်လာတဲ့လေကလေပူဖြစ်တယ်ဒါကြောင့်အတီးအနံတွေကို၆တွိစေနိုင်တယ်အလုံးတေးတော်စပါးခုနှစ်နံတုတ်တီအလုံးကြီး၍ကောင်းတော်စပါးခုနှစ်နံတုတ်ကိုစားကြ၏ဖာရောမင်းလည်းနိုး၍အိမ်မက်ဖြစ်တီကိုတိလေ၏တညထဲမှာပဲမျိုးတူတဲ့အိမ်မက်မက်ခဲ့တယ်ပြီးတော့အဲ့ဒီအိမ်မက်ရဲ့အကြောင်းအရာကဖာရောဘရင်ကိုမိမယဖြစ်စေခဲ့တယ်ဒါကြောင့်နနဲ့အချိန်ရောက်တော့အခါဖာရောမင်းတီစိတ်ပူပန်၍စိတ်ပူပန်ရဲ့မူရင်းစကလုံးကသူ့ရဲ့စိတ်ကသူ့ကိုနိုးစော်နေတယ်ပါဖာရောမင်းတီစိတ်ပူပန်၍အဲဂုတ်တုဘေဒင်တက်ပညာရှိအပေါင်းတို့ကိုခေါ်၍အိမ်မက်တော်ကိုပြန်ကြားတော်မူ၏တို့တော်လည်းရှေ့တော်၌အ낵ကိုဖတ်နိုင်တော်သူတယောက်မျှမရှိဖာရောမင်းကကောင်းတယ်လို့ထင်တဲ့ဖြည့်ရှင်းချက်ကိုတယောက်မျှမပေးနိုင်ခဲ့ပါထိုအခါဖလားတော်ဝန်ကကျွန်တော်ဒီကို့အပြစ်ကိုယနေ့အောက်မေ့ပါ၏ဖလားတော်ဝန်ကဖာရောမင်းကိုဘာဖြစ်လို့ဒီစကားပြောခဲ့တလဲအပိုင်ငယ်30ဖာရောဘရင်တီကျွန်တော်နဲ့စားတော်ဝန်ကိုအမျက်ထွက်၍ကိုရန်တော်မူအိမ်၌ချုပ်ထားတော်မူသောအခါကျွန်တော်တုတ်နှစ်ယောက်တီအတီးအတီးမိမိတုတ်ကိုစီဆိုင်တော်အနက်နှင့်ပြည့်စုံတော်အိမ်မက်ကိုတညချင်းတွင်မြင်မက်ကြပါ၏အဲ့ဒီအိမ်မက်ကအနက်အတိတ်ပဲတွေရှိတဲ့ဒါပေမဲ့ကျွန်တော်တို့ကမဖတ်နိုင်ပါအခုဖာရောမင်းဖြစ်နေတယ်လို့ပါပဲအပိုင်ငယ်7ကျွန်တော်တို့၌ကိုရံတော်မူဤကျွန်းဟေပြဲလူလင်တယောက်ရှိဤထ
ထိုသူအားကျွန်တော်တို့တီချားပြော၍သူဒီအိမ်မက်ဤအ낵ကိုဖတ်ပါဤတယောက်စီမြင့်မက်တီအတိုင်းဖတ်ပါဤဖတ်တီအတိုင်းလည်းမှန်ပါဤကျွန်တော်ဒီအရင်အရာကိုရပြန်၍စားတော်ဝန်မူကဆွဲထားခြင်းကိုခံရပါသည်ဟုလျှောက်လေ၏တတ်ခံရတာကိုဆိုလိုတာပါဒါကြောင့်အဲ့ဒီချိန်မှာဖလားတော်ဝန်လည်းရောတက်ကိုတတိယလာတော့တဲ့ဒါပေမဲ့နနစ်တောင်လွန်သွားပြီသူရောတက်ကိုမေ့ခဲ့တာဒါပေမဲ့ဘုရားတခင်ကရောတက်ကိုမမေ့ပါရောတက်ကနနစ်တောင်ပို့ချုပ်ထားခံရပေမဲ့ဆက်ပြီးတော့ကြုံရမိကိစ္စကဒီနနစ်ထဲမှာဘုရားတခင်ကိုစောင့်တယ်ဆိုတာကအလကားမဖြစ်ခဲ့ဘူးလို့တွေ့ရတယ်ထိုအခါဖာရောမင်းတီလူကိုစေလွတ်၍ရောတက်ကိုခေါ်တော်မူ၏ရောတက်တီထောင်ထဲကအလင်းအမြန်ထွက်ရ၍မုတ်ဆိတ်ညက်ချင်းအလွတ်လဲချင်းကိုပြုတ်ပြီးမှအထံတော်တို့ဝင်ရ၏သူကထောင်ထဲကနေထွက်လာတဲ့ဆိုတော့ဖာရောမင်းကိုတွားတွိတ်မယ်ဆိုရင်တန်တန်ပြန့်ပြန့်လှုပ်သွားရမှာပါဖာရောမင်းကလည်းငါတီအိတ်မက်ကိုမြင်မက်ပြီးအနက်ကိုအပေသူမျှမဖက်နိုင်တင်တီအိတ်မက်ကိုနားလေတော့ညံနဲ့အနက်ဖက်နိုင်တီကိုငါကြားရပြီဟုဆို၏ပြောတတ်ကလည်းကျွန်တော်တီအလိုအလျောက်မတတ်နိုင်ပါဖရာတခင်တီမင်္ဂလာအဖေစကားကိုဟာရောပရင်အားပေးတော်မူပါစေတော်ဟုလျှောက်လေ၏ပြောတတ်ကနှိမ်ချစွာဖြင့်ကျွန်တော်တော်လို့မဟုတ်ပါဖရာတခင်ကလာတာဖြစ်တယ်လို့ဟာရောမင်းကိုပြောလိုက်တယ်နောက်တစ်ခုကတော့ရောတက်ရဲ့စိတ်ထဲမှာခံစားနေတာကဒီနေ့ဘုရားသခင်သူ့ကိုဖာရောမင်းရှေ့ရောက်အောင်ပို့တယ်ဆိုတာသူ့ကိုကယ်ဖို့အတွက်တာမဟုတ်ပဲသူ့ကြောင့်ဖာရောမင်းကိုကောင်းချီးပေးမယ်ဆိုတာကိုသူသိနေတယ်။ဒါကြောင့်သူကဘုရားသခင်တီမင်္ဂလာအဖြေစကားကိုဖာရောဘုရင်အားပေးတော်မူပါစေတော်ဟုဖာရောမင်းကိုပြောလိုက်တယ်ဖာရောမင်းကလည်းငါမြင့်မက်တီမှမျက်နှာ၌ငါရက်နေ၏အစင်းလာ၍ဝါတော်နွားခုနှစ်ကောင်တုတ်သည့်မြစ်ထဲကထွက်၍မျက်နှာမှပေါက်တော်မျက်ပင်ကိုစားလျက်နေကြ၏ထုံနွားတုတ်နှောက်မှအစင်းမလပိန်ကြုံတော်နွားခုနှစ်ကောင်တုတ်သည့်ထွက်လာကြ၏ထိုမျှလောက်အယုတ်ဆိုးသောနွားတုတ်ကိုအဲကုတ်တုပြီးတလျှောက်လုံးတွင်တခါမျှမမြင်ရစဖူး။ဒါကြောင့်ဇလိုချင်တာကဒီနွားခုနှစ်ကောင်ကကြောက်ဖို့အရန်ကောင်းတဲ့ပုံပေါက်နေတယ်လို့ကိုစားပြုတ်တယ်။အပိုက်ငယ်20ဒါပေမဲ့အစင်းမလပိန်တော်နွားတုတ်တီဝါတော်အရင်နွားခုနှစ်ကောင်တုတ်ကိုကိုက်စားချဤ။အပိုင်ငယ်21စာပြီးတော့နောက်စာမန်းကိုအပေသူမြမတိရအရင်ကဲ့သို့အယုတ်ဆိုးသေး၏တကယ်တော့ဒီယုတ်ဆိုးပြီးပိန်ကြုံတဲ့နွားခုနှစ်ကောင်ကအစင်းလာပြီးဝတဲ့နွားခုနှစ်ကောင်ကိုစားလိုက်ရင်သူတို့လည်းအစင်းလာပြီးဝရမှာပေါ့ဒါပေမဲ့ဒီလိုမဖြစ်ခဲ့ဘူးဆိုလိုချင်တာကအဲ့ဒီအစင်းလာပြီးဝတဲ့နွားခုနှစ်ကောင်ကိုစားလိုက်ရင်လည်းပါမပြန်မကောင်းလာဘူးလို့ကိုစားပြုတ်တယ်။ပြီးတော့ဖာရောမင်းကနိုးလာတော့တယ်။အပိုင်ငယ်20နှစ်တဖန်ငါမြင့်မက်ပြန်တီကအလုံးကြီး၍ကောင်းတော်စပါးခုနှစ်နံတုတ်တီစပါးတပင်တီး၌ဖြစ်ကြ၏။ထိုနောက်မှညိုးနွမ်းလျက်အနုံတေး၍အရှိလေးဖြင့်ပြတ်တော်စပါးခုနှစ်နံတုတ်တီပေါက်ကြ၏။အစားခေါင်းပါတဲ့နှစ်လို့ကိုစားပြုတ်တယ်။အလုံးဒိတ်တော်စပနန်တုတ်တီကောင်းတော်စပားခုနှစ်နံတုတ်ကိုစားကြ၏။ထိုအိမ်မက်ကိုပေတင်တက်တုတ်အားငါကြားပြော၍အနက်ကိုအပေတူမြမဖက်နိုင်ဟုရောတက်အားပြောဆိုတော်မူ၏။ဒါကဖာရောမင်းစိတ်ညစ်နေရတဲ့ကိစ္စပါ။ဖျားတခင်ရောတက်ကိုကျေးဇူးပြုမိအချိန်ရောက်လာပြီဆိုတာကိုကျွန်တော်ကျမတို့တွေ့ရတယ်။ရောတက်ကဒုက္ခတွေအများကြီးကြုံတွေ့ရပေမဲ့အကူတွေရောင်းစားတာကိုခံရတယ်။ပြီးတော့တခင်မရဲ့ဆွဆွဲမှုကိုလည်းခံရတယ်။ပြီးတော့ဖရာတော်ဝင်ရဲ့ကျေးဇူးကမ်းခြင်းကိုလည်းခံရတယ်။ဒါပေမဲ့ဖျားတခင်ကရောတက်ကိုဘယ်တော့မှမမေ့ခဲ့ပါ။ဒီနှစ်ပေါင်းများစွာထဲမှာ
Yoda didoka dui chong dui ya da ga, du ye atat da ga, po yin jit la me sura go yong ji de. Sebi ro piya tkin ga yoda go, longwa matin ke phu de, bawa atito po saong lai de. Chito ni go maunama do, chano juma do ye bawa ma le, matiya mu dui, doka dui, do ma ho, asimipji da dui chong dui phu ma ba. Dumya dui ga, chano juma do go, ni dua ma ba. ဒါပေမဲ့ဖျားသခင်ကကျွန်တော်တို့မတို့ကိုဘယ်တော့မှမမေ့ခဲ့ပါဘူးကျွန်တော်တို့မတို့အစဉ်ပြေလာပဲဖြစ်ဖြစ်ဒုက္ခရောက်လာပဲဖြစ်ဖြစ်ဖျားသခင်ကိုအမြဲအားကိုးရမှာပါစိတ်နှလုံးကျွမ်းမဲ့စွာဖြင့်ဖျားသခင်၏ဘုန်းတော်ကိုထင်ရှားစေရမှာပါလူအတွက်လည်းကောင်းကျိုးဖြစ်စေရမှာပါအားလုံးပဲဆုတောင်းကြရအောင်အပဖျားသခင်ကိုရောကိုချီးမွမ်းပါ၏ တားသမီးတို့ကိုဘယ်တော့မှမမေ့တော့ယေရှုကိုလည်းဂျေစုတင်ပါ၏ကိုတော်ဒီတားသမီးတို့ကိုမမေ့ယုံမြမကတားသမီးတို့အပေါ်ဂျေစုပြုတ်ပြီးဂေဒီမာပါကိုတော်ကတားသမီးတို့ကိုစုဂျေစုနှင့်ခွန်အားလည်းပေးခဲ့ပါ၏ပြီးတော့တစ္ဆာရှိတော်စိတ်လည်းပေးမည်ဖြစ်ပါ၏တို့ဖြစ်၍ကိုတော်ကိုတောင်းခံပါ၏တားသမီးတို့အစဉ်ပြေသည်ဖြစ်စေ ဒုက္ခရောက်သည်ဖြစ်စေကောင်းတော်နေရာတို့ရောက်သည်ဖြစ်စေထောင်ထဲတို့ရောက်သည်ဖြစ်စေတားသမီးတို့ကဖျားသခင်နှင့်လူအပေါ်တစ္ဆာရှိရမှာပါကိုတော်ကတားသမီးတို့ကိုချီးရှူဆောင်ရှောက်မှာပါတားသမီးတို့လုံးဝမထင်ခဲ့ဘူးတော်လမ်းကိုကိုတော်ဖွင့်ပေးမှာပါတားသမီးတို့ကိုဆက်လက်အတုံးပြုပြီးတန်ဖိုးကြီးတော်တန်စာဖြစ်စေတော်မူပါ ဖျားသခင်နှင့်လူသားအတွက်လည်းအကျိုးရှိနိုင်ပါစေ။ကိုရောကိုယေရှုတင်ပါ၏။တခင်ယေရှုနာမဖြင့်ဆုတောင်းတော်မူပါ၏။အာမင်။အားလုံးပဲဖျားသခင်ကောင်းကြီးပေးပါစေ။